ကစီကိုရင်ကြောက်ဝဆောင်များဖြင့်ကြာဖို့ရိုက်ပွဲကျင်းမာ၍မိုးဖိတ်ကောဆက်တရင်မှာဖြစ်ပါတယ်။လေမွန်တိုင်းနှစ်ဖျားကိုကျင်းတဲ့စီပြီးမိုးကောင်မှုကြော်လာနိုင်မှုအတွက်မကစီကိုတောင်းပိုင်းမှာရှေးအောင်ရှိုးရပွဲတစ်ခုကျင်းမာခဲ့ကြပါတယ်။ဒီပွဲမှာပါဝင်တဲ့သူတွေကကြာဝဆောင်နဲ့ဝင်ပြီးအရှုံးပေးတဲ့အထိတယောက်ကိုတယောက်ကြာဖို့နဲ့ရရတာဖြစ်ပါတယ်။ထို့ပြိုင်ပွဲမှာပထမဆ